ကျွန်တော်ဒီပြူလူနာရီမတွေ့ရတဲ့ပြပကပြန်လာသူတွေကိုတည်တံ့တားဆောင်ကြည့်ပြီးဆောင်ကြည့်ရဲ့ပြလူဖြန်းလာခြင်းနဲ့ယောဂကုသထားတဲ့အခြေအနေမတွေ့ရင်နေရပြန်စီရဖြစ်ပါတယ်။နိုင်ငံခြားကပြန်လာသူအားလုံးကိုတခွဲစစ်စစ်ဖို့လက်ရှိမှာခက်ခဲနေသေးတယ်လို့ဆိုပါတယ်။ ပြပကပြန်လာသူတွေမှာ လေယံတစည်းတဲ့ဆီးရာကနေအတီးပြူလူနာတွေ့ရှိခဲ့ရတဲ့ကူးစက်နိုင်ခြင်းအရှိဆုံးအခြေအနေတွေနဲ့ဗိုင်းရပ်ပိုးရှိရလို့အတီးပြူထားသူနဲ့တွေ့ထိထားသူတွေကိုဦးစားပေးပြီးတက်ခွဲစစ်ဆေးနေပါတယ်။ မြန်မာနိုင်ငံမှာဧပြီလကုန်ကနေမေလလေးအထိလေဆိပ်ကတဆင့်မြန်မာနိုင်ငံကိုပြန်လည်ဝင်ရောက်လာသူအရေအတွက်2000ကျော်ရှိနေပါတယ်။အဲ့ဒီထဲမှာပြည်ပနိုင်ငံတွေဖြစ်တဲ့မလေးရှားနဲ့ UAE နိုင်ငံတွေကပြန်လာပြီးအသွားလာကန့်သတ်ရင်တက်ခွဲစစ်ဆေးခဲ့တဲ့အတီးပြူလူနာ11ယောက်တွေ့ရှိခဲ့ရပါတယ်။ကျမမေစုပါ။